အားလုံးပဲမင်္ဂလာပါအင်ဂျင်မြင့် education မှာယနေ့သင်ကြားမယ့်သင်ကြားရေးလမ်းစဉ်ကတော့ G7 သင်ယူအခန်း2ရဲ့ lesson 26ပဲဖြစ်ပါတယ်ဆရာတို့ပု္ပ္ပစာနံပါတ်4ကိုဆက်လက်လေ့လာလိုက်ရအောင်ပါပု္ပ္ပစာနံပါတ်4မှာဆိုရင်အကြီးဆုံးပုံစာခွဲကိန်းစစ်ဖြစ်သောကိန်းနှလုံးကိုရှားပါလို့ပြောထားပါတယ်အကြီးဆုံးပုံစာခွဲကိန်းစစ်ဖြစ်သောကိန်းနှလုံးကိုလိုချင်ရင်စစ်ဖြင့်အပြတ်စားနိုင်သောကိန်းမှန်သမျှသည်အကြီးဆုံးပုံစာခွဲကိန်းစစ်ဖြစ်စေသောကိန်းတွေပဲဖြစ်ပါတယ်စစ်ဖြင့်အပြတ်စားနိုင်သောကိန်းတွေကိုလိုချင်ရင်စစ်ဤဇာတိုကိန်းကိုရှာပေးလိုက်ရင်ရပါပြီစစ်ဤဇာတိုကိန်းကိုလိုချင်ရင်အလီဆိုပါ6တလီ6 6နှစ်လီ12 6 3လီ18 6 4လီ24 6 5လီ30 m ဆိုအများကြီးရှိပါတယ်ထိုကိန်းအားလုံးသည်စစ်ဖြင့်စား၍ပြတ်ပါတယ်ထို့ကြောင့်အကြီးဆုံးပုံစာခွဲကိန်းစစ်ဖြစ်သောကိန်းနှလုံးကိုပြောပါဆိုရင်6ဤဇာတိုကိန်းအားလုံးသည်အကြီးဆုံးပုံစာခွဲကိန်းစစ်ဖြစ်စေသောကိန်းတွေပဲဖြစ်ပါတယ်ဥပမာအနေနဲ့ပြောရမယ်ဆိုရင်6 equal 2 into 3ပါ12 equal 12ဤဇာခွဲကိန်းကိုရှာပါမယ်2 square into 3ပဲဖြစ်ပါတယ်အကြီးဆုံးပုံစာခွဲကိန်း highest common factor တူတာကိုရှာတဲ့အခါမှာ2တူပါတယ်အငယ်ဆုံးကိုယူမှာဖြစ်သည့်အတွက်2တစ်ထက်ကိုယူပါတယ်နောက်ထပ်တူတာသည်3တူပါတယ်ကြီးတာငယ်တာမရှိသည့်အတွက်တစ်ချိန်ယူပါတယ်2 3 6ပါထို့ကြောင့်အကြီးဆုံးပုံစာခွဲကိန်းစစ်ဖြစ်သောကိန်းနှလုံးကိုပြောပါဆိုရင်စစ်နှင့်ထွဲပဲဖြစ်ပါတယ်နောက်ထပ်ကိန်းနှလုံးဖြစ်တဲ့12နဲ့80လည်းအကြီးဆုံးပုံစာခွဲကိန်းစစ်ဖြစ်စေသောကိန်းတွေပဲဖြစ်ပါတယ်12ဤစာခွဲကိန်းကိုပြောပါဆိုရင်2 square into 3ပါ18ဤစာခွဲကိန်းကိုပြောပါဆိုရင်2 into 3 square ပဲဖြစ်ပါတယ်ထိုကိန်းနှလုံးဤအကြီးဆုံးပုံစာခွဲကိန်းကိုရှာရင်စစ်ရပါလိမ့်မယ်အကြီးဆုံးပုံစာခွဲကိန်းရှာတဲ့နည်းလမ်းသည်တူတာကိုရှာအငယ်ဆုံးကိုယူပါတူတာသည်2တူပါတယ်အငယ်ဆုံးကိုယူတဲ့အခါမှာဆရာတို့က2ကိုယူပေးပါတယ် into ပါနောက်ထပ်တူတာသည်3တူပါတယ်အငယ်ဆုံးကိုယူတဲ့အခါမှာ3ကိုယူပါတယ်ရှာရှိလာသောတန်ဖိုးသည်စစ်ဖဲဖြစ်ပါတယ်ထို့ကြောင့်အကြီးဆုံးပုံစာခွဲကိန်းစစ်ဖြစ်သောကိန်းတွေကိုပြောပါဆိုရင်6ဖြစ်အပြတ်စားနိုင်သောကိန်းမှန်သမျှသည်အကြီးဆုံးပုံစာခွဲကိန်းစစ်ဖြစ်စေသောကိန်းတွေပဲဖြစ်ပါတယ်ထို့ကြောင့်အကြီးဆုံးပုံစာခွဲကိန်းစစ်ဖြစ်သောကိန်းနှလုံးညီများခြင်းစစ်နှင့်ထွဲသို့မဟုတ်ထွဲနှင့်18သို့မဟုတ်နောက်ထပ်ကိန်းတွေမြောက်များစွာရှိပါသေးတယ်ပု္ပ္ပစာဤမေခွန်းအတိုင်းကိန်းနှလုံးပဲရှာခိုင်းသည့်အတွက်စစ်နှင့်ထွဲဆိုရင်လုံလောက်ပါပြီယနေ့သင်ကြားပေးခဲ့တဲ့သင်ကြားရေးလမ်းစဉ်ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ